မြရမောင်ရိုးရိုးရတယ်ကျွန်တော်ကတဏ္ဍာရမှာပညာတရားတွေပါအာဒီမလူကြီးကဘုရင်ကြီးလေးကဘုရင်ကြီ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 းကဘုရင်ကျွန်တော်ကဘေးရနေရနေပတ်သက်ပြီးတော့စိတ်ကြပွက်ပွက်လာတယ်လို့မရှိပါဘူး။ဒါပေမဲ့ကြိုတင်ပြင်းပြီးတော့လုပ်တာပါပဲ။ဒါကမြော်လေးနဲ့နည်းနည်းလေးမှအမစီတရားပွက်ရနေရောကျွန်တော်နေပြည်နယ်ရွှေကြရေးစီစဉ်လုပ်ဖို့ဆိုရောရောက်လာပါတယ်။ကျွန်တော်တို့ရည်ရွယ်ချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကျောင်းမှာရှိတဲ့ကျောင်းသံဃာတွေ၊ဆရာဆရာမတွေ၊ကလေးတွေနေဘေးရနေထိခိုက်မှုရှင်လဲဖို့ဆိုကျွန်တော်ကရည်ရွယ်ပြီးတော့ဒီမူတော်ရအောင်ကျောင်းမှာကျွန်တော်တို့ကကျောင်းနေပြည်နယ်ရွှေကြရေးစီစဉ်ပြုလုပ်ရခြင်းဖြစ်တယ်။ကျောင်းနေပြည်နယ်ရွှေကြရေးကောမဒီဖွဲ့ဖို့အစီအစဉ်ဖြစ်ပါတယ်။အဲဒီကောမဒီဖွဲ့တဲ့အခါမှာကျွန်တော်တို့ကအခွင့်အရေးဖွဲ့ပါမယ်။စီမံခံမှုကောမဒီ၊ရှေးဥစည်းဖွဲ့၊ဒုတိယဒီဗီဖွဲ့၊ပေတိုင်းရှာဝေးဖွဲ့တို့ကျွန်တော်တို့ကအခွင့်အရေးဖွဲ့ပါ။ပြီးခဲ့တဲ့2017လောကစပြီး MCC ကအခွင့်ကအကြောင်းမှာကျောင်းပြည်ပြည်နဲ့ချက်ချရေးအစီအစဉ်ကိုကျမတို့နဲ့ပူးပေါင်းပြီးဆက်ရွက်ကူညီခဲ့တယ်။အဲဟောဝေးကိုရွေးချယ်တဲ့ဟောပြီးရအောင်ပြီးဒီနေ့လာပါဟောရွေးချယ်တယ်။ဟောသူ့ကိုဘာကြောင့်ရွေးချယ်လဲကျွန်တော်တို့ကိုရှင်းပြပါဦး။ဘာကြောင့်ရွေးချယ်လဲ။အဲ့ဒီနေနဲ့တွက်လိုက်တယ်။အဲ့ तू ကနေနေလေတွက်လိုက်တယ်ရေလည်းကူးတတ်တယ်။ကျွန်တော်တို့ကျောင်းသားကျောင်းသူတွေပါတယ်။ဆရာသမားတွေပါတယ်။ဒုက္ခလုံးကျုံမှုတွေပါတယ်။ဓမ္မရပါတွေပါတယ်။ကျောင်းသူတွေမျိုးကကောင်းတဲ့မင်းတွေနဲ့ပြည့်ပြည့်နဲ့ရှိတယ်။ဟုတ်။ तू ကသူ့ရဲ့ရှင်လည်းမလန်းတော့ဘူး။အခုပရိစီရာလည်း तू ကချမ်းချမ်းရေးစီတယ်။ဟုတ်။ဦးဆောင်နိုင်ငံရေးချင်းရှိတယ်။ဦးဆောင်နိုင်ငံရေးချင်းရှိလို့သူ့ကိုခေါင်းဆောင်နေတာ။ဟုတ်ပါပြီ။ဒါလည်းခေါင်းဆောင်ကြွပါလိုက်တာနော်။ကျောင်းမလေးဘေးနေရတဲ့ပတ်သက်တဲ့အခွင့်အရေးဖွဲ့ဖွင့်တာရဲ့အသမီးကကစေးကြီးနဲ့ရှာဖွေမှပါဝင်တယ်အလို့ပါဝင်တဲ့အတွက်သမီးရမ်းပျော်တယ်ကစေးကြီးအလို့ဖော်လေးဖွင့်တာတော့ကောင်းတာပေါ့ဒီမှာဘေးရနေရကြရရတော့ခဏခဏကြရရပြန်မလားအလို့ဖော်လေးဖွင့်တာကောင်းတာပေါ့သမီးရဲ့လို့တော့အလို့ကွန်မြူနီကားမှဝင်ဘူးကွန်မြူနီဘွဲတော်ကတော့ပါဝင်ဝင်လဲရတယ်ဦးဆောင်နေရတာကတော့ရမ်းပျော်တာပဲအင်းကျိုးစားပေါ့ဒီစားကဝင်းစားစရာပေါ့နော်ဟုတ်တယ်မလားကျောင်းသားတို့တက်တယ်လေအဲ့တော့ဒီလားရှိမယ်ဆိုလို့ရှိရင်ဘေးရနေပြီးခိုင်းမှုကျော်နေတယ်ဆိုတော့ကြာတယ်လားကဲတော့ဒီအန်ဒီရကတအားလုံးမှာရှိရှိမယ်ပြီးခိုင်းတယ်ဘုရားငါရှိမယ်ဆိုလို့ရှိရင်စွမ်းဆောင်ရပါတအားလုံးမှာ30မှာငါရှိမယ်ဆိုလို့ရှိရင်ငါရှိပြီဟုတ်ပြီအဲ့တော့ဘယ်တော့ကြံမလဲရှိကျွန်တော်ရောက်မှကျောင်းနေဘေးရနေရဲ့ community တွေဖွဲ့တယ်ဘေးရနေရဲ့အသိပညာတွေပေးတယ်ချင်းလေးဘွဲတွေတင်နေနေပြီလို့ဆီမားမီတက်လာရင်ကုန်းမီမိုင်းတို့မဟုတ်ကုန်းမီမိုင်းသွားမယ်အခုတော့ရတဲ့ဒီကနေရတဲ့သူရဲ့မွေးလေးပါရှိတယ်ကိုယ်လေးပါညီမတွေပါဆိုပလင်းခွဲတွေတန်တွေပါကြီးနော်ဒါဆိုရင်ချုံတွေပါကြီးရမွေးလေးပါရှိတယ်ဒါအန်ဒစီနာညာမီယုံဖဲအနီယာဖဲမဲအဲ့ဒါကျွန်တော်ကချေခွာကြီးပုံလာမီယုံဆေးစားပါချေလာမယ်ကြာရရာရာကြည့်အောင်လာတဲ့လို့ညာလေရဲ့နေရဲ့ရဲ့နေပြီးလမ်းကြောင်းညာမြုံပြပါတယ်ဒီအစဲရောက်နေရတယ်ဆိုရင်အနေရကူကျောင်းမှာအနေရကူပြလာရင်သွားလို့ရတယ်။ဘယ်ကျောင်းမှာကျောင်းမှာတော့ငယ်လို့ပြနေပါရဲ့။မင်းတို့ကဆောက်အော်တွင်မှာဆိုလို့ပြောချင်းထိုင်ကြမယ်။အကာအွယ်ကိုအကာအွယ်ယူပါမယ်။မြင်းမြန်ကင်လာမယ်။ပြုတ်ကြရ
ဒီကရုံကြော်နေမှာဖြစ်ပါတယ်။